on your mama. မင်္ဂလာပါကျွန်တော်ရဲ့ဘယုတ်ဒုက္ခပေဒါ podcast ရဲ့ episode 2မှာကြိုဆိုလိုက်ပါတယ်ပြီးခဲ့တဲ့ episode 1အပြီးမှာကျွန်တော်ရဲ့ voice file ကျွန်တော်ရဲ့ဒီ mailbox ပေါ့နော်ဒီ anchor ရဲ့ voice mailbox တဲ့ကိုစာတွေအများကြီးရောက်လာပါတယ်နောက်ကျွန်တော် Facebook Messenger ရော Twitter ရောအဲ့မှာတော်တော်များများကဟိုဘာ topic ကိုဆက်ပြီးတော့ကျွန်တော်ပြောစီခြင်းလဲဆိုတော့ထူးဆန်းစွာပဲ5ယောက်မှ4ယောက်လောက်ကကျွန်တော် religion အကြောင်းပြောစီခြင်းပါတယ်အမှန်တော့ကျွန်တော်ပါတာကျွန်တော်ဆိုအစတည်းကအစကကျွန်တော်ဗာပြောမလို့လဲဆိုတော့ခင်ဝမ်ကိုခင်ဝမ်ရဲ့တခြင်းတပုတ်ရဲ့နောက်ဒီဟိုအလာမှာလမ်းမှာကျွန်တော်တအုပ်သေးတော့ယူလာတဲ့စာအုပ်ထဲကစာကြောင်းလေးတစ်ချောင်းရဲ့ကျွန်တော်ပြောပြမလို့ဒါပေမဲ့အခုလူတွေစိတ်ဝင်စားတာတခြားတစ်ခုဖြစ်နေတဲ့အတွက်ကျွန်တော်ပြောချင်တဲ့ topic ကိုနောက်ကိုရွှေ့လိုက်ပါတယ်ကဲအခု religion အကြောင်းပြောမယ်ပေါ့နော် religion အကြောင်းပြောမယ်ဆိုရင်ကျွန်တော်ရှေ့မှာဟို interview တော်တော်များများမှာတော့လေကျွန်တော်အဲ့အကြောင်းမေးဘူးတယ်ဘာကူကွယ်လဲဘာညာပေါ့နော်မေးပေမဲ့ကျွန်တော်ကိုမေးနေအဲ့ interviewer ကအမြဲတမ်းသူ့မျက်လုံးထဲမှာကျွန်တော်ဖြေနေတဲ့အဖြေကိုသူစိတ်မဝင်စားဘဲနဲ့နောက်မေးခွန်းတစ်ခုပဲသူ့ခေါင်းထဲမှာရောက်နေဆိုတော့ကျွန်တော်မြင်နေရတယ်ဆိုအဲ့လိုမျိုးဆိုကျွန်တော်တိတ်မပြောချင်တော့ဘူးမပြောချင်တော့ဘဲနဲ့သူတို့ရေးလို့ရရင်လောက်လိုပဲတမန်ငါရှန်ငါပဲကျွန်တော်ပြောပြမိတယ်ပေါ့နော်နောက်ပြီး religion အကြောင်းပြောရင် it's a sensitive topic မှာလားအဲ့တော့အကုန်လုံးဟိုအဆင်ပြေမဲ့အဖြေမျိုးကိုပဲကျွန်တော်ပြောပြတာများရတယ်ပေါ့အခု religion အကြောင်းပြောမယ်ဆိုတော့လေကျွန်တော်အရင်ဆုံးတောင်းဆိုချင်တာတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ခင်ဗျာအရင်တော့တသက်လုံးတည်ထားတဲ့ဒီ religion နဲ့ပတ်သက်တဲ့ခင်ဗျားရဲ့ favorite ဆရာပြောတာ now ဒီဆရာတော်တပါးပါဟောတာတာဒါမှဘာသာရေးခေါင်းဆောင်ပြောကပြောတာဒါမှခင်ဗျားဘာသာခင်ဗျားရှာဖွေတွေ့ရှိတာအဲ့လိုမျိုး layers တွေလူတိုင်းမှာရှိပါတယ်အဲ့ layers လေးတွေကိုပထမဆုံးကျွန်တော်ချွတ်လိုက်စေချင်ပါတယ်အရင်ခွာချတာလိုက်ပါခွာပြီးတော့ခောက်ထားလိုက်အဝတ်တစ်ခုလို့ပေါ့နော်ကိုဝတ်ထားတဲ့ဟာကိုခဏချွတ်လိုက်ခောက်ထားလိုက်ပြန်အနားမှာဘီရိုရှိရင်ဘီရိုထဲမှာသွားခဏထည့်ထားလိုက်အန်ဆွဲရှိရင်အန်ဆွဲထဲမှာဖွင့်ပြီးတော့ဒီဒရာထဲမှာခဏတင်ထားလိုက်ဘာမှမရှိဘူးဆိုလဲကိုထိုင်နေတဲ့အောက်မှာဖင်ခုခဏထိုင်လိုက်ဘာလို့လဲဆိုတော့အဲ့ကိုတိထားတဲ့အခန်းနေဒီ layers တွေကိုမခွာဘဲနဲ့ဘူးကျွန်တော်တို့ကဆက်ဆွေးနွေးကြမယ်ဆိုရင်ကျွန်တော်ဆွေးနွေးတဲ့အကြောင်းအရာတချို့ကပြောနေရင်တန်လန့်နဲ့ခင်ဗျာစက္ကနဲစိတ်တူလာမယ်စလုံးနေရင်ပတ်ထရန်နေခုံပေါက်ပြီးထွက်လာမယ်ကျွန်တော်ပြန်ပြောချင်တာတွေနောက်အကုသိုလ်တွေနောက်ငါစဉ်းစားတာနဲ့မတူအကောင်လားဆိုတဲ့ဒေါသတွေအဲ့ဒါတွေကျွန်တော်ကမဖြစ်စေချင်ဘူးနော်မဖြစ်စေချင်တော့ကျွန်တော်အားလုံးကိုအေးအေးဆေးဆေးကျွန်တော်တို့လူအခွန်နှွေလို့တွေ့ကြမယ်နှစ်ယောက်ဆုံးကြမယ်စကားပြောကြမယ်အဲ့လို conversation မျိုးကိုကျွန်တော်တိဆောက်ဖို့လိုလားပါတယ်ဒီ topic အတွက်ပေါ့နော်ဒါကျွန်တော်တောင်းဆိုတာပေါ့နမောဆိုရင်ခမရပဲဒုက္ခရောက်ရမယ်ခမစိတ်ပူပန်ကောင်းပူပန်စိတ်တွေပူကောင်းပူလာရမယ်ပူလောင်ရမယ်ပေါ့နော်ပူလောင်ကောင်းပူလောင်နိုင်တယ်ကျွန်တော်အဲ့ဒါမဖြစ်စေချင်ဘူးအဲ့ဒါတစ်ချက်ပေါ့ကဲအဲ့တော့အားလုံးအဲ့လိုမျိုးအခွန်လိုက်ကြီးဖြစ်သွားပြီအားလုံးရှိသမျှလေယာဉ်တွေခွာသွားပြီဆိုရင်တော့ကျွန်တော်တို့စပြောပါမယ်ကဲ religion ပေါ့နော် religion လို့ပြောမယ်ဆိုရင်ကျွန်တော်ကဘုန်းကြီးလည်းမဟုတ် preacher လည်းမဟုတ် priest လည်းမဟုတ်တဲ့အတွက်ကျွန်တော်က religion တစ်ခုစီကို by name တက်ပြီးတော့ဒီ religion ကတော့ဒီလိုဖြစ်တဲ့နယ်ဒီ religion ကတော့ဒါအဲ့လိုမျိုးကျွန်တော်ပြောမှာမဟုတ်ဘူးအဲ့ဒါ it's not gonna be fair ဆိုတော့ကျွန်တော်နဲ့ဒီ religion နဲ့အားလုံးရဲ့ relationship ဂျားထဲမှာကျွန်တော်နဲ့ဘယ်လိုဆက်နွယ်လာလဲဆိုတာကိုအဲ့ဒါလေးကိုကျွန်တော် emphasize လုပ်ပြီးတော့ဒီမှာပြောချင်ပါတယ်ကဲအားလုံးစဉ်းစားကြည့်အောင်ကျွန်တော်တို့ပထမဆုံးကျွန်တော်တို့ကို religion ပေါ့ဒီဘာသာတရားတစ်ခုကိုးကွယ်ရမယ်ကိစ္စတစ်ခုခုနဲ့ဘယ်အချိန်မှာကျွန်တော်တို့ကမိတ်ဆက်ခံရတယ်လဲပြန်တွေးကြည့်ရင်ကျွန်တော်တို့ငွေကလေးရပဲငွေကလေးကကျွန်တော်တို့မှာနာမည်ရှိတယ်အဖေအမေပါပြီးသားဘယ်မိသားစုကပေါက်ဖော်ရဲသွေးအုပ်စုရှိမယ် and then တခါတည်းဘာသာဆိုတာကျွန်တော်တို့သတ်မှတ်ပေးလိုက်ကြတယ်
ဒါတို့တော့အပြစ်မဟုတ်ဘူးနော်ဒါဒါကျွန်တော်တို့ဆီမှာလှုပ်ရိုးလှုပ်စလူ percentage တော်တော်များများဘာသာတော်တော်များများမှာလှုပ်ရိုးလှုပ်စင်ပေါ့ကျွန်တော်တို့ဒီတခါတည်းတို့ကိုကိုွယ်ထားတဲ့ဘာသာနဲ့default ပေါ့နော်တခါတည်းမိတ်ဆက်ပေးလိုက်တယ်ဒီ computer ပိုင်းဒီ window ပါတယ်လို့ပေါ့တခါတည်းမိတ်ဆက်ပေးလိုက်တယ်အဲ့ဒါကိုကျွန်တော်တို့ကနည်းနည်းလေးမေးခွန်းထုတ်တက်လာတဲ့အချိန်ကြရင်နောက်တစ်ခုဘာနဲ့မိတ်ဆက်ပေးတတ်ကြလဲဆိုတော့ blasphemy ဆိုတဲ့စကားပေါ့အဲ့ဒါ Buddhism မှာတော့မရှိဘူးဒါပေမဲ့ခက်စစ်စင်တော့ရှိအနေငယ်ရဲ့ကြည့်မယ်ပေါ့ question မထုတ်ရဘူးဒီ belief system ကိုမေးခွန်းမေးစရာမလိုဘူးအပြီးတက်ယုံကြည်ရမယ်ဆိုတော့အဲ့ဒါမဟုတ်ရင်မင်းက blasphemy blasphemy ဆိုတာဗုဒ္ဓဘာသာမဟုတ်တဲ့တခြားဘာသာတွေအတွက်ဆိုရင်တော့ဒါတော်တော်ပြင်းထန်တဲ့စကားပါဒါတော်တော်လဲ serious ဖြစ်တဲ့ကိစ္စပေါ့နော်အရန်ကြောက်ကြရတယ်ဆိုတော့အဲ့လိုဖြစ်မှာဆိုပြီးတော့ကလေးတွေကိုမေးခွန်းမထုတ်ဖြစ်တော့ဘူးเนาะကလေးတွေอ่ะไอ้ blasphemy ဆိုတဲ့စကားနဲ့ငရဲကြီးမယ်ဆိုတဲ့စကားနဲ့အဲ့ဒီမှာကျွန်တော်ရဲ့ဒီ personal feeling ပေါ့ငငယ်လေးတည်းကကျွန်တော်ကဘာဖြစ်လဲဆိုတော့လူကြီးတွေကိုအယံမယုံကျွန်တော်အဲ့လိုပြောရင်ကျွန်တော်အဖိုးအဖွားတယ်ကျွန်တော်အဖေအမေကကျွန်တော်နည်းနည်းပါစိတ်ဆိုးကောင်းဆိုးလိမ့်မယ်เนาะမဟုတ်ဘူးမယုံဘူးဆိုတာကသူတို့ကကျွန်တော်ကိုမဟုတ်တာလုပ်နေတယ်လို့ကျွန်တော်ပြောချင်တာမဟုတ်ဘူးသူတို့ဒီသူတို့အကောင်ဆုံးလို့ထင်တဲ့ဟာကိုကျွန်တော်ပြောပြရတယ်။ဒါပေမဲ့သူတို့ဒီလေသူတို့အတိဆုံးသူတို့အကောင်ဆုံးလို့တိတဲ့ဟာတခုကိုပဲကျွန်တော်ပြောပြနိုင်တာ။အဲ့ဒီအကောင်ဆုံးလို့တိတဲ့ဟာတခုကမှန်လားမမှန်လားဆိုတာကိုသူတို့တေချာသိချင်မှတိလိမ့်မယ်။ဘာလို့ဆိုလူတယောက်ကအားလုံးတိတယ်လို့ကျွန်တော်ငငယ်တည်းကမယုံကြည်ဘူး။ဆိုတော့မှားကောင်းမှားနိုင်တယ်။ဥပမာပြောရရင်ဖျောင်းနိုင်မီးကိုမကင်နဲ့ဆိုရင်ပူရက်တယ်ဆိုရင်ကျွန်တော်မယုံကျွန်တော်ကင်ကြည့်ရပူတယ်အာ okay this is right they are true ဒါပေမဲ့ထမင်းကိုမှောက်စားရင်မွေဖြစ်တတ်တယ်ထမင်းစားပြီးမှောက်အိပ်ပြီးစားရင်မွေဖြစ်တတ်ကျွန်တော်မှောက်ပြီးစားတယ်မွေမဖြစ်ဘူးဆိုတော့ okay ဒါကြတော့မမှန်အောင်ဆိုအဲ့လိုပေါ့ဒါကလေးတယောက်ရဲ့အတွေ့ပေါ့နော်အဲ့မှာဘာဖြစ်လာလဲဆိုတော့ကျွန်တော်ငရဲကိုလဲကျွန်တော်ငငယ်တည်းကကျွန်တော်အယုံကြည်မရှိဘူးဘာလို့လဲတော့မသိဘူးကျွန်တော်ငရဲနဲ့ချောက်ရင်ကျွန်တော်ငငယ်တည်းကမကြောက်ဘူးမကြောက်တော့ကျွန်တော်စိတ်ထဲမှာကဘာဖြစ်လာလဲဆိုတော့ okay ဒီဘာသာလောလောဆယ်ပေါ့เนาะကျွန်တော်တို့ influence ဖြစ်တဲ့ဘာသာ၃ခုရှိရယ်အဲ့ဒါတွေကိုကျွန်တော်အပြင်ကနေဘယ်ဘာသာဝင်အနေနဲ့မှမဟုတ်ပဲねအပြင်ကနေကျွန်တော်တရက်မှာလေ့လာခြင်းနဲ့ဆိုပြီးတော့ဖြစ်တယ်ကျွန်တော်ထင်တယ် 8-9 နှစ်သားလောက်မှနေတူတယ်ဆိုတော့ဒီတိုင်းမဲ့လူကြီးရဲ့အိမ်ကဘုံကြီးကျောင်းသွားတော့ဆိုကျွန်တော်လိုက်သွားတယ်ကျွန်တော်စိတ်ထဲမှာဘာမှအလို serious မယူတာဘူးပေါ့နော်ဒါသူတို့စိတ်ချမ်းသာဖို့ကျွန်တော်အလုပ်ပေးနေတဲ့သဘောပေါ့နောက်ပြီးတော့ကျွန်တော်ပတ်ဝန်းကျင်မှာကကျွန်တော်ကြီးပင်းနေတဲ့ကျောင်းမှာ Christian တွေအများများတယ်ဆိုတော့ကျွန်တော်စမှာတငယ်ချင်း Christian တွေအများကြီးရှိတယ်နောက်ကျွန်တော်အမျိုးထဲမှာ Muslim တွေရှိတယ်ဆိုတော့ကျွန်တော်ဒီအကုန်လုံးနဲ့မစိမ့်နေဘူးဖြစ်နေအဲ့ဒါကြောင့်လည်းပါလိမ့်မယ်ဆိုတော့ကျွန်တော်အကုန်လုံးကိုကျွန်တော်တိကျတယ်ဘာလို့လဲဆိုတော့သူတို့တွေဒီလူကစိုးတွေမဟုတ်ဘူးပါ။တိလားကျွန်တော်ပြောတာကျွန်တော်ပုံမှန်လဲကောင်းတဲ့လူတွေအများကြီးရှိကြတယ်ဆိုတော့သူတို့အားလုံးဒီလူစိုးတွေမဟုတ်ဘူး။အဲ့တော့သူတို့ကိုယ်ကြွယ်တဲ့ဟာတွေဒီလေဘယ်သူမှဆူဆူရွရွတွေကိုကျွန်တော်တို့မတင်ပေးဘူးဆိုတာလောက်ကိုကျွန်တော်ကလေးလေးအရွယ်တိရပါတော့။ဒါပေမဲ့ဂျားထဲမှာတော့အဲ့လိုပဲဆော့လိုက်ကစားလိုက်ကြောင်းတက်လိုက်နေအဲ့ဒါတွေကကျွန်တော်ကောင်းတယ်မသိမရှိလောက်။တကယ်တမ်းစာကိုတည်တည်ချာချာဖတ်တဲ့အချိန်မှာတော့ကျွန်တော်Bible ဖတ်တယ်Bible study လုပ်တယ်။ Quran လည်းကျွန်တော်ရှာဖတ်တယ်။ Now အဘိဓမ္မာလည်းကျွန်တော်ဖတ်ပြတယ်။ဒါပေမဲ့ကျွန်တော်ဖတ်တဲ့အချိန်မှာကျွန်တော်စိတ်ဟာအရင် free ဖြစ်နေတယ်တော့ဘာလို့လဲဆိုတော့ကျွန်တော်ကဒီဘာသာတွေတည်းကနေဝင်ပြီးတော့ကျွန်တော်မှာဒီ doctrine system ခေါင်းထဲမှာအဲ့လို basic ရှိမနေပဲနဲ့ကျွန်တော်ကိုယ်တိုင်ကသိချင်လို့ဖတ်တဲ့အတွက်ကျွန်တော်မှာဒါကတော့ဖြစ်နိုင်မှာဘူးကဒါကတော့ bullshit ပါညာအဲ့လိုမျိုးကျွန်တော်မှာလုံးဝမရှိဘူး။မရှိဘဲနဲ့ကျွန်တော် seriously တည်တည်ချာချာအဲ့လိုဖတ်ဖြစ်တယ်ပေါ့နော်။ဝိတုတဘုတ်ဖတ်တယ်လို့လည်းဖတ်ပြတယ်ပါအဲ့တော့တချို့ကိစ္စတွေကကျွန်တော်စဉ်းစားတာဘာသာယေရှုတောင်နေရမဟုတ်ပဲねအပြင်းနဲ့စဉ်းစားရတယ်ပေါ့ဆိုတော့အခုလက်တလောကျွန်တော်တို့အများဆုံးဒီမှာ influence အဖြစ်ဆုံးကျွန်တော်တို့ဘာသာကြီး၃ခုရှိတယ်တခြားဘာသာတွေအများကြီးရှိပါတယ်နော်ဒီဟို minority ကိုးကွယ်တဲ့ဘာသာတွေပါတခြားဟိုဘုရားပေါင်းများစွာလည်းရှိတယ်မကျွန်တော်တို့အဓိကပြောချင်တာကဒီမှာ Christianity ရှိတယ် Islam ရှိတယ် and Buddhism ရှိတယ်ပေါ့အဲ့တုံးကူလောင်းကိုကျွန်တော်တို့ကအခုအချင်းချုံကြည့်လိုက်မယ်ဆိုရင်အပြင်ကနေခြုံပြီးတော့ကြည့်ရမယ်ဘယ်ဘာသာဝင်မှမဟုတ်ပဲနဲ့အပြင်ကလူတယောက်မဂျိုသားတယောက်ပေါ့ဗျာကဘာပေါ်ရောက်လာတယ်ကဘာပေါ်ကလူတယောက်ကသူ့ကိုရှင်းပြဒီမှာဒီတုံးကူရှိတဲ့အသားကြီးဆိုရင်အဲ့မှာကျွန်တော်တို့ကကျွန်တော်ဘယ်လိုမြင်လိုက်လဲဆိုတော့ okay Christianity ဒီ
ကျွန်တော်တို့နဲ့ဆက်သွယ်ဖို့လူပုံစံနဲ့သူက Jesus Christ ရှိတယ်ဒီ prophet but ဒီ messenger ပေါ့ကျွန်တော်တို့ကိုဖခင်ကနေပေးလိုက်တဲ့ဒီ message ကိုပေးဖို့ Jesus Christ ရှိတယ် now Islam မှာဆိုရင်ဒီ prophet Muhammad ရှိတယ် and then ကျွန်တော်ဒီမှာ Buddhism မှာဆိုရင်ကျွန်တော် Buddha ရှိတယ်ပေါ့နော်အဲ့တော့ဟိုဘက်နှစ်ခုက Christian နဲ့ Muslim နဲ့သူတို့ရဲ့ higher being တစ်ခုရှိတယ်ဆိုတော့သူကဂျင်းသေးပေါ့ပြောတယ် Buddhism ကြတော့higher being นี่ higher being ဆိုတော့ကျွန်တော်မြန်မာ god ကိုသုံးနေတာမဟုတ်သူတို့အပေါ်မှာတစင်ရှိသေးတယ်သူတို့ကဂျားတဲ့ဟာကျွန်တော်တို့ကိုလူအသွင်နဲ့လာပြီးတော့တရားပြတဲ့သဘောပေါ့နော်ဆိုတော့ Buddha ကဂျားတော့ higher being ကိုသူက represent မလုပ်ဘူး higher being အကြောင်းကိုလည်းကျွန်တော်တို့ကိုတိတ်မစင်စားစေခြင်းသူပြောချင်တာကဂျားတော့ higher being ကျွန်တော်တို့ကို create လုပ်လိုက်သည်ပဲဖြစ်စေမလုပ်လိုက်သည်ပဲဖြစ်စေ we are in this already ကျွန်တော်တို့ကဒီထဲကိုရောက်သွားပြီဆိုတော့ကျွန်တော်ခဏခဏပြောဦးပါတယ်ဟိုမြားမင်းကိုစိုက်နေပြီဒီမြားကမင်းကိုစိုက်နေပြီလားအဲ့တော့မြားငါ့ကိုပြစ်တဲ့မြားမဟုတ်ဆိုးလားစစ်သားလားတထေးလားဒါပေမဲ့အဲ့မင်းမနေနဲ့တော့မြားကိုထုတ်ရမယ်မင်းစေးကူရမယ် so that's buddhist buddha ရဲ့ philosophy ပေါ့ဆိုတော့အဲ့မှာကျွန်တော်တို့ကအဲ့လောက်လေးလေးနက်နက်လေးဟိုတာမတော်ဘဲနဲ့အချင်းချင်းဒီအပေါ်ယံလေးတွေရှက်ပြီးတော့အဲ့မှာ insult လုပ်ကြတာတွေကျွန်တော်တွေ့လာရတယ်ပေါ့နော်ဆိုတော့ကျွန်တော်ထင်တာကျွန်တော်တို့ဒီဘာသာရေးအကြောင်းဝိုင်းပြောခိုင်းကြတယ်ဆိုတာလေအဲသူတို့ရဲ့စိတ်ထဲမှာဒီဘာသာရေးမှိုင်းနဲ့ကျွန်တော်တို့နောက်ပိုင်းမှာဒီ brainwash လုပ်မယ်ဆိုတာမျိုးသူတို့လည်းကြုံမြင်လို့လည်းဖြစ်နိုင်တယ်ဆိုတော့အဲအကြောင်းလည်းကျွန်တော်ကဒီဟာကိုပြောဖို့လည်းဆုံးဖြစ်တာပေါ့နော်ဒီလောက် sensitive ဖြစ်တဲ့ topic ကိုကျွန်တော်ခိုင်းနေဆိုတဲ့ဟိုက Okay အဲ့တော့ခုနတယောက်နဲ့တယောက်ကျွန်တော်ကပုတ်ခတ်ကြတယ်ဥပမာဒီလူမျိုးတယောက်ဒီဘာသာကိုယ်ကွယ်လူတွေကမကောင်းဘူးဆိုရင်မင်းတို့ဘာသာအတိုင်းပဲလားတို့ဘာလို့နောက်ပြီးတော့ကျွန်တော်ကဘာမှ deeper meaning ကိုမသိပဲနဲ့အချင်းချင်းအဲ့လိုနာယုံကျင်ယုံလောက်နဲ့ကျွန်တော်ကစကြပြုတ်ကြတယ်ဥပမာမွတ်စလင်တွေဆိုရင်သူတို့ pork မစားဘူးဝတ်သားမစားဘူးအဲ့ဒါဆိုရင်အဲ့ဒါနဲ့သူတို့နာအောင်ပြောမျိုးငါဝတ်သားကျွေးမယ်ဘာညာလို့ပြောတယ် Christian တွေဆိုလည်းအမင်းတို့ဖရာall loving god အားလုံးချစ်တယ်လည်းပြောသေးတယ်ပြီးရင်ရေလွမ်းတတ်တဲ့လူတွေအများကြီးပေါ့နော် and yeah အဲ့လိုဗုဒ္ဓဆိုလည်းအဲ့လိုဗုဒ္ဓကိုအမင်းတို့ဖခင်ဘာမှမလုပ်နိုင်ဘူးဗာအမေရိကန်မှမရှိဘူးဗာညာအဲ့ဒါတွေအားလုံးကိုငငယ်လေးတည်းက I strongly disagree အဲ့ဒါမျိုးတွေကြားရရင်နေပါမကောင်းဖြစ်တယ်ဘယ်လိုပဲရင်ပတ်ထဲမှာမကောင်းဘာလို့လဲဆိုတော့ they know too shallow အရန်တိန်တာပဲဆိုတော့မိုဟာမက်တယောက်ကိုမိုဟာမက်တောင်ဖြစ်တယ်ဒီ prophet တယောက်ကိုခင်ဗျာ insult လုပ်တော့မယ်ဆိုရင်ဒီ prophet ရဲ့ဒီ prophet ပေါ်လာတဲ့ background ရဲ့အချိန်ရဲ့ကိုခင်ဗျာနားလည်မှရမယ်ဥပမာမိုဟာမက်ကဝတ်သားမစားနဲ့လို့ပြောတယ်အဲ့ဆိုကျွန်တော်ကဘာကိုသွားပြီးတော့နားလည်မှရမလဲဆိုတော့မိုဟာမက်ရဲ့အချိန်မိုဟာမက်ပေါ်လာတဲ့အချိန်နော်အဲ့အချိန်ရဲ့ယာဒီဥတုဒီ data အခန်းလူတွေရဲ့ knowledge နောက်ပြီးတော့ဝတ်တည်းရဲ့အဲ့အခြေအနေကိုခင်ဗျားတိမှတ်ရမယ်အခု CB ဝတ်တည်းလိုမျိုးဟိုဝဝဖြူဖြူနဲ့တင်မလားစားစရာတွေပဲတတ်တတ်ပြန်ကျွေးပြီးတော့စားဖို့မဟုတ်ဘူးအဲ့ခက်ကဝတ်တည်းရတော်တော်ညစ်ပတ်တဲ့တဲမှာပါတယ်နောက်ပြီးတော့ဝတ်တည်း naturally သူ့ရဲ့ toxin တွေအကုန်လုံးခန္ဓာကိုယ်ထဲမှာရှိတဲ့ toxin တွေအကုန်လုံးအရေးပြားတဲ့ကနေအကုန်မစွန့်ထုတ်နိုင်ဘူးနောက်ပြီးတော့အဲ့ခက်ကလူတွေရဲ့ဟင်းချက်တဲ့ system အပူချိန်ဘလောက်မှချန့်ရင်ဘယ်ဟာဘယ် virus တွေတည်တယ်နော်ဘီတဒီဝါရဲ့အရေးပြားတဲ့မှာမှနေကျွန်တော်တေးလီယက်ဆိုလိုက်ရမလားမသိဘူးကျွန်တော်ဟို scientific name တော့မှတ်မှတ်မိတော့အဲတုတ်ပြားကောင်ဆိုရင်အရေးပြားတဲ့မှာရှိတယ်ဝါရဲ့အရေးပြားတဲ့မှာရှိတယ်ချက်လိုက်ပြီးရင်သူ segment လေးဒီဘိုင်းလောက်ပါသွားရင်အဲကောင်ကခင်ဗျားဘိုက်ထဲမှာဆက်ပြီးတော့ဆက်အသက်ရှင်တယ်ဆိုတော့သူမစားခန့်တဲ့ဝတ်တယ်မကခွေးလဲကျွန်တော်စားလို့မရဘူးအဲ့လိုခန္ဓာကိုယ်ရဲ့ secretion ကိုခွေးရချွေးမထွက်ဘူးsecretion အထက်ကအထက်မှာတက်လုံးအောင်းလာတဲ့ဒီ toxic တွေအပြင်မထုတ်နိုင်တဲ့အရေးပြားရှိတဲ့အသားကိုသူမစားခိုင်း so အဲ့ဒါကိုကြည့်ခြင်းအပြင်ကျွန်တော်တို့ generally ဘာကိုသိနိုင်လဲဆိုတော့ तू ဟာသူ့လူတွေရဲ့ followers တွေရဲ့ဒီ health ပေါ့နော်ဒီကျန်းမာရေးကို तू တော်တော်ဂရုပြုပုံရတယ်ဒါကျွန်တော်အပြင်ကနေမြင်တာပေါ့နော်ဆိုတော့သူတို့တချို့ကပြောတယ်သူဒီ prophet of health god of health ပေါ့နော်အဲ့လိုပြောကြတယ် now Jesus Christ ਨੇ ဟိုလူတွေက Bible တွေကဟိုဖျားနေပေါ့เนาะအပေါ်ကဒီ God ရဲ့ God နဲ့ confuse ဖြစ်ကြတယ်ပေါ့အဲ့ဒါထားပါတော့ Jesus Christ ဆိုရင်လည်းကျွန်တော်အကြိုက်ဆုံးပေါ့เนาะသူ့ရဲ့ဟို attitude ပဲခေါ်မလား
သူ့ရဲ့မှန်တဲ့ဘက်မှာယက်တည်တဲ့ကိစ္စရေပေါ့နော်နောက်ပြီး humble ဖြစ်မှုဟိုကျွန်တော်အကြိုက်ဆုံးကဒီနားတစ်ဖက်ဖြတ်လိုက်နောက်တစ်ဖက်ကိုထိုးပေးထိုးခံပေးလို့ဆိုတော့ look at that ဘလောက်တီးခံနိုင်စွမ်းရှိတယ်လဲဘလောက် ရဲရင်တယ်လဲဘလောက် humble ဖြစ်တယ်လဲကိုကိုကိုနှိမ်ချတတ်တာပေါ့နော်ကျွန်တော်အရင်ကြိုက်တယ်အဲ့ဒါကိုနောက်ပြီးတော့အဲ့ခင်မှာကျွန်တော်က political value တွေပါကြရတယ်ဗျဥပမာ Jesus ကသူဒီငွေကြီးကြီးဒီငွေကြီး trade လုပ်တယ်အဲ့ခင်မှာငွေကြီး trade လုပ်တာတော့အပေါင်ဆိုင်တို့ဘာလို့ပေါ်နေပြီလို့ပြောရတယ်ကျွန်တော်ဖတ်ဖူးရတယ်မှာပေါ့နော်နောက်ပြီးတော့ဒီလိုဟို stock exchange လိုမျိုးဒီ banking ပေါ့ဒီ loan လုပ်တာတို့ဘာလို့အဲ့ system ရှိတယ်ပြောရတယ် Jesus ကအဲ့ဒါကို he strongly against it သူလုံးဝမကြိုက်ဘူးအဲ့ဒါတွေကကျွန်တော်တို့တကယ်အစ်စ်အမှန်တရားဒီမေတ္တာတရားနဲ့အဝေးစေတယ်ပေါ့နော်အဲ့လိုမျိုးသူယူဆပြီးတော့သူဟို crucify မလုပ်ခင်မှာတရက်နှစ်ရက်လောက်မှာသူအဲ့ stock market လိုမျိုးသူတို့စီမှာဒီ arena ကြီးရှိအဲ့ arena ကြီးထဲမှာအဲ့လိုဂျူးတွေရော roman တွေရောအဲ့လိုစိုင်းတန်းတွေဖွင့်ပြီးအဲ့လိုအပေါင်းဆိုင်တွေဖွင့်နေပတ်စံ money exchange လိုမျိုးတွေလာရှိလားမသိပါဘူးကျွန်တော်အဲ့ဒါတော့သိချင်မသိဘူးပေါ့နော်ဆိုအဲ့မှာသူသွားပြီးတော့သူတရားဟောတယ်တရားကိုပြင်းပြင်းထန်ထန်ဟောတယ်ဒီဟာဟာဟိုသူသိနေသူသဘောမတွေ့ရဲ့အကြောင်းပေါ့နော်ပြောတယ်သူအမ protest လုပ်တယ်လို့မျိုးသူလုပ်လိုက်တယ်ကျွန်တော်ထင်တာတော့ဒီ roman တွေရော jew တွေရောအဲ့အရာပေါ့မျက်စိကြရတယ်နဲ့တူတယ်သူတို့အစင်မပြေတော့ဘူးသူဟိုဒီတရားအဲ့လိုလျှောက်ပြောနေတာကိုသူတို့သဘောမကျတော့ဘူးဆိုတော့အဲ့ဒါလည်း one of the fact ပေါ့နော်သူ crucify အလုခံရခြင်းသူအသက်ခံသူဝိုင်းပြီးတော့ဟိုတတ်လိုက်ကြတယ်ပေါ့နော်ထားပါတော့ဒါကျွန်တော်တို့ layman စကားနဲ့ပြောရင် and then ကျွန်တော်တို့ကဟို Buddha လက်ရောက်ပါ Buddha ကြတော့လေကျော်ဘာပြောလဲ miracles ဘာမှလဲ miracles ဖျားဖြစ်ပြီးတော့ miracles မရှိဘူးဟိုဘာမှဟိုလူသေးကိုရှင်အောင်လုပ်ပေးတာတော့ဘာလို့အတင်းမလားလူစမ်းကြွားတာတော့ဘာလို့သူတို့အဘာမှလဲပေါ့ဆိုအဲ့မှာလဲတခုကျွန်တော်တို့ကခွဲခြားပြီးပြောမှရမယ်ဘုရားဒီသူဒီ just a philosopher နော်သူဒါပေမဲ့သူ့ရဲ့ဒီ philosophical power ကြီးอ่ะအင်မတန်သူကြီးလွန်ပြီးတော့ကျွန်တော်တို့မသိတဲ့ဒီဘယ်လိုမှမပြောနိုင်တဲ့စာရေးစရာစာတာမပေါ်သေးတဲ့အချိန်မှာဒီခန္ဓာကိုယ်အတွင်းမှာရှိတဲ့ဒီအနုမြူစိတ်ပေါ့နော်ဒါပါတော့ဒီစိတ်ရဲ့စိတ်ဟာအယမ်းမြန်တယ်ကျွန်တော်တို့ဖတ်လို့မရအောင်အဲ့ဒါကို तू ကအသေးစိတ်သူ့ရဲ့အဲ तू ပြောထားတဲ့စကားထဲမှာဒီစိတ်ရဒီဟာကြောင့်ပေါ်လာတယ်ဒီဟာကြောင့်ဂျာထဲမှာအကြာကြီးနေတယ်ပြီးရင်ဘယ်ဟာကြောင့်ချုပ်ငြိမ်နေလဲဆိုအားလုံးကို तू graphical လို့မျိုးဒီဇာတ်နဲ့ချပြီးတော့အဘိဓမ္မာထဲမှာပါပါတယ်နော်ဒီမှာ cessation of dukkha arising of dukkha အဲ့လိုမျိုး arising of lobha အဲ့လိုတွေ तू ကအတွင်းကြတော့ကြအပြင်ကိုဒီ physical world ကိုတိတ်စိတ်ဝင်စားအောင် तू အတွင်းထဲမှာစိတ်ကဘာဖြစ်နေလဲဆိုတာကိုကျွန်တော်တို့ပြောပြရပါတော့နော်အဲ့ miracles ပေါ့ကျွန်တော်ကဘာလို့ religion တွေအားလုံးကိုကျွန်တော်religion လို့ပြောလိုက်တာ ਨੇ religion ကဘာကိုအခြေခံလဲဆိုတော့ faith blind faith အဲ့ဒါပေါ်မှာအခြေခံတယ်အာမျက်စိမိတ်ပြီးတော့ကျွန်တော်ကယုံကြည်လိုက်ရမယ်ကျွန်တော်အဲ့ဒါမှာကျွန်တော် ਨੇ ပြဿနာနည်းနည်းရှိတယ်ကျွန်တော်အဲ့ဒါဘယ်လို့မှကျွန်တော်မလုံနိုင်ဘူးပေါ့နော်အဲ့ဒါမလုံနိုင်တဲ့အတွက်လဲကျွန်တော်ယုံကြည်မှုတခြားဘက် philosophical values scientific proofs တွေအနေနဲ့ကျွန်တော်ရှာတယ်အဲ့ဒီအတွက်လဲကျွန်တော်ရဲ့အမြင်ဟာအခုလိုမျိုးနည်းနည်းလေးဟိုသူများနဲ့ deviate နည်းဖြစ်နေတယ်လို့ကျွန်တော်ထင်တယ်ပေါ့နောက်တစ်ခုကChristian မှာဆို Bible ရှိတယ်เนาะနောက် Quran ရှိမယ်နောက်ကျွန်တော်တို့စီမှာဆိုရင်ဒီဘုရားပွင့်ကစားကဒီဗုဒ္ဓဝင်ပေါ့เนาะအဲ့ဒါတွေကိုလူတွေကဝင်ပြင်တယ်ဗျာတလားအဲ့ဒါနောက်ပြဿနာတစ်ခုဥပမာ Christian မှာဆိုရင် Bible မှာ edition တွေအများကြီးရှိ King James Bible ဗာညာပေါ့เนาะအဲ့လိုဒါပေမဲ့အများစုကဝင်ပြင်တာကတော့ဘာလို့လဲဆိုတော့ဒါနောက်လူတွေအတိတ်ပဲကောက်မှမှဆိုလို့ပေါ့။နောက်ပြီး edit လုပ်တယ်ဆိုရဲဟာဘာလဲဖြုတ်ပစ်တာလား။ဒါမှမဟုတ်စလုံးနေပြင်ပစ်တာလား။ဆိုတော့ကျွန်တော်အခုနလိုပဲအပြင်လူအမြင်နဲ့မြင်တဲ့အခါကျတော့ဒီဖယားကတကယ်ဒီဗျာဒိတ်ကိုပေးခဲ့ဒီစကားကဒီဖယားကပြောခဲ့တာဆိုရင်ကျွန်တော်တို့ကဘာမှလို့ဒီကဝင်ပြင်ရမှာလဲ right ဆိုတော့ဒါပေမဲ့ဝင်ပြင်သွားတာကလည်းခုနလို eliteပိုင်းပေါ့ဟိုဘယင်နေနောက်ဆရာကြီးဒီ literature မှာဆရာကြီးသူတို့ခင်မှာအဲ့လိုပြင်ခွင့်ရှိတယ်လို့သူတို့ပြတာသူတို့သတ်မှတ်ထားတဲ့လူတွေပေါ့နော်အဲ့လိုဝိုင်းပြင်ကြရတယ်ဗျအဲ့လို addition တွေရှိတယ်အဲ့ဒါကကျွန်တော်ရဲ့ personal အရာတော့ကျွန်တော်အဲ့ဒါအတိတ်တော့မကြဘူးပေါ့နော်အဲ့တော့ကျွန်တော်ကဘာလုပ်လဲဆိုတော့ဘာလို့မှမပြင်ရသေးတယ်ဟိုဓမ္မဟောင်းကျမ်းကိုကျွန်တော်ရှာဖတ်တယ်နော်နောက်ဟိုဗုဒ္ဓဘာသာဆိုလဲကျွန်တော်အဲ့မှာတစ်ချက်ပြောပြအောင်မယ်
လူတွေကအဝေးဘက်ညအဖျားဟိုကမွမွေးချင်းမှာလမ်းခုနှစ်လမ်းလျှောက်တာတော့ပါတော့ဗောနော်အဲ့ဒါဘယ်လိုဖြစ်နိုင်လဲဆိုပြီးပြောအဲ့မှာကျွန်တော်ဘာကိုပဲကိုးကားကျင်လဲဆိုတော့ကြောက်ကွင်းအေးရော်ဘုံဆိုတဲ့စာအုပ်ရှိတယ်ဒါပေမဲ့စာအုပ်ရဲ့အဲ့စာအုပ်တအုပ်လုံးရဲ့လားရာကတော့ကျွန်တော်အရန်ကျွန်တော်တိတ်အားမပေးခြင်းဘူးသူက conflict ကိုအားပေးတယ် conflict ဖြစ်သွားစေတယ်ဒါပေမဲ့အဲ့ဒါမှာအဲ့ရဲ့ character ဘုံကြီးပြောတဲ့စကားကိုကျွန်တော်ပြောခြင်းတယ်အဲ့လိုပဲသူဒီဗုဒ္ဓဝင်ကိုဟိုဘက်ကဟိုခရစ်စတန်ဘုံကြီးတပါးလောင်တော့သူကဘာပြန်ပြောလဲဆိုတော့တခါကြီးတခါကြီးကဗုဒ္ဓဘာသာကိုလောင်နေတာမဟုတ်ဘူးဖြစ်နေတယ်တဲ့တခါကြီးကအိန္ဒိယခေတ်ကဒီဖျားပြီးတော့ဖျားခေတ်မှာဗုဒ္ဓခေတ်မှာဗောနော်စာတွေမပေါ်သေးဘူးစာတွေစပေါ်တဲ့အချိန်မှာပုံနာတွေကရေးတာဗုဒ္ဓဝင်ကအဲ့ချိန်မှာကျွန်တော်ထင်တာတော့အကုန်လုံးကကိုယ့်ရဲ့ဒီကိုးကွယ်တဲ့ဟာကိုအမြင့်ဆုံးဖြစ်စေချင်တော့ကျွန်တော်ထင်တယ်အဲ့လိုပူလိုလိုတွေလည်းထည့်ရေးမယ်နဲ့တူပါတယ်ဆိုတော့တူရေးတို့ဘုရားတကယ်ပဲတကိုးရှိလို့ပဲဖြစ်ဖြစ်မရှိလို့ပဲဖြစ်ဖြစ်တို့ဘာသာဘလို့ပဲရေးရေးကျွန်တော်ရဲ့ original ခံယူချက်ကတော့ကျွန်တော်တယောက်ယောက်ကိုလေးစားတယ် admire ဖြစ်တယ်ဆိုရင် miracle မလို့နော် Jesus ကိုခုနကျွန်တော်လေးစားဆိုသူ့ရဲ့စိတ်နဲ့စိတ်ထားရဲ့ now how he promote love အခက middle east မှာတစ်ချိန်လုံးစစ်တွေဖြစ်နေကြတယ်တယောက်နဲ့တယောက်မတည့်ကြဘူးနိုင်ငံတွေတိုင်းညင်ကြရဲအချစ်ဟာအင်မတန်ရှားရဲအဲ့ချိန်မှာသူကချစ်တတ်အောင်လူတယောက်ကို deeply ချစ်တတ်အောင်ကိုယ်မောင်နှမသားချင်းကိုချစ်တတ်တယ်လို့မျိုးရန်သူကိုချစ်တတ်အောင်အဲ့လိုသင်ပေးခဲ့တယ်ဆိုတော့အဲ့ဒါတွေဒီကျွန်တော်ကြိုက်တဲ့ facts Jesus ကရေပေါ်လမ်းလျှောက်ပြတာတို့နောက်ရေကိုဝိုင်းပြောင်းပြတာတို့တည်တဲ့လူတွေကိုရှင်အောင်လုပ်ပြတာပေါ့အဲ့ facts တွေကကျွန်တော်ကို fascinating မဖြစ်လာစေဘူးကျွန်တော်အဲ့ facts တွေကကျွန်တော်ကိုသူ့ကိုယုံကြည်လာဖို့ကျွန်တော်အဲ့အရာတွေနဲ့မဟုတ်ခဲ့ဘူးအဲ့တော့ကျွန်တော်ဗုဒ္ဓကိုကျွန်တော်လေးစားတယ် admire ဖြစ်တယ်သူ philosophy တွေကိုကြိုက်တယ်ဆိုတာလေသူခုနမွေးကလေးကလမ်းခုနလမ်းလျှောက်တာတို့ဇန်ကြွားတာတို့ဘာလို့အဲ့အရာတွေနဲ့ဘာမှမဆိုင်ကျွန်တော်ဒီလူတစ်ယောက်ရဲ့ value ဒီလူတစ်ယောက်ရဲ့ value ရဲ့မှာဘယ်သူမှမလုံနိုင်တဲ့ဟာတခုအဲ့အခါမှာဘယ်သူမှမစင်စားနိုင်တဲ့ဟာတခုကိုသူတို့တွေကပြောခဲ့ကြတယ်အားလုံးကကောင်းစေခြင်းခဲ့ကြတယ်ဒါပေမဲ့ခုနကပြောတဲ့ဂျားတွေကဝင်ပြီး edit လုပ်တဲ့အခါမှာအမှားယွင်းလေးတွေပါနိုင်တယ်။ဘာလို့လဲဆိုတော့နှစ်တွေအရန်ကြာသွားပြီးတော့ဒီတဆင့်စကားနဲ့ဒီလာတဲ့အခါမှာကျွန်တော်တို့ကဘာသာစကားဂျားတွေမှာအခက်အခဲအများကြီးရှိတယ်။ဥပမာတမဟောင်းကျမ်းနဲ့ Ezekiel ပေါ့နော် Ezekiel 6ခန်းဆိုရင်ကျွန်တော်ထင်တယ်ဖြုတ်ပလိုက်လားမသိဘူး။ Ezekiel က6ခန်းရှိတယ်။ကျွန်တော်တစ်ချိန်တည်းမှာတော့ကျွန်တော် Ezekiel 27 28လားမသိဘူး။ The children will quake when the sailors cry out ဆိုတော့အဲ့ဒါကျွန်တော်ထည့်ဆိုဘူးတဲ့။ဘာလို့လဲဆိုတော့မှတ်မှတ်ရရအဲ့ဒါ God ရဲ့ anger ပေါ့။anger ကိုပြတာပေါ့နော်။အဲ့မှာ Ezekiel ကိုရင်ပြန်ရင်းတစ်ခုကိုခေါ်သွားတယ်။အဲ့ဒီအချိန်မှာ तू အဲ့ရင်ပြန်ရင်းမိုးပေါ်ပြန်နေရင်တို့ခက်မှာလား။အဲ့ဒါအတောင်ပံရှိလို့ပဲတို့ကထင်တယ်။ဆိုတော့အဲ့ရင်ပြန်ကြီးလဲကို तू မရောက်သွားခင်အဲ့ရင်ပြန်ကြီးကို तू portray လုပ်တာအဲ့လိုမြင်းနေအများကြီးခတ်နေတယ်အတောင်ပံနေအများကြီးခတ်နေတယ်မြင်းနေအများကြီးဟီတန်ဆင်နေဒီဝုံဝုံဝုံနဲ့ဒီဟိုဆင်နေအများကြီးပြေးနေတဲ့အတန်ပေါ့နော်အဲ့လိုမျိုးသူတို့ကတင်စားကြတယ်ဘာလို့ဆိုတော့ဥမာကျွန်တော်တို့ပကံပြားပြန်မယ်ကြည့်ပကံပြားပြန်ကိုကျွန်တော်တို့ပကံပြားနဲ့တင်စားတာ right ဘာလို့လဲဆိုတော့ we don't know what the fuck it is ဘာမှမသိတဲ့ဟာတခုဆိုကျွန်တော်တို့ကကိုယ်နဲ့အနီးစပ်ဆုံးတူတဲ့အရာတခုเนี่ยကျွန်တော်ကတင်စားပြီးတော့ပြောရတာဆိုတော့စာမပေါ်သေးတဲ့ခေရယ်အားလုံးနှုတ်တိုက်မှတ်ထားရတဲ့ခေရယ်စာတွေပေါ်လာတဲ့ခေရယ်အဲ့စာကမှအဲ့စာတွေမှမတစ်လုံးနဲ့တစ်လုံးအဓိပ္ပာယ်ပြောင်းသွားတာတွေအဲ့ဒါတွေပေါ်လာတဲ့အခါကျတော့ကျွန်တော်တို့က original အဓိပ္ပာယ်တွေအားလုံးကိုတစ်ထပ်တည်းရဖို့မလုံလောက်ဘူး but still there are very interesting facts in every other religion เนาะနောက်တစ်ခုတန်တပိုင်းเนาะအဲ့ဒါပြင်အဲ့ဒါကိုကျွန်တော်ဘာလို့ scientifically ရောဟိုဘက်ကတခြားအကြောင်းအရာတွေရှိတယ်ဗျာကျွန်တော်အဲ့ဒီကိစ္စတွေကို support လုပ်ပေးနေအကြောင်းအဲ့ဒါကိုပြောခြင်းလဲအဲ့ဒါမပြောခင်ဂျားထဲမှာတစ်ဖက်ဘာပြောခြင်းလဲဆိုတော့ religion ဒီကျွန်တော်တို့ရဲ့စိတ်ထဲခေါင်းထဲရင်ဘတ်ထဲမှာရှိရမယ်ကိစ္စ so ကျွန်တော်တို့ကပုံမှန်ပြောရရင် abstraction လို့ခေါ်တယ်အပြင်မှာကျွန်တော်တို့အကောင့်ထဲပြလို့မရခင်ဗျာခင်ဗျားဘာသာ bible ပဲပြ Quran ပဲပြဒါပေမဲ့အဲ့ဒါရဲ့ယုံကြည်မှုဒီခင်ဗျားစိတ်ထဲမှာပဲရှိတယ်။အဲ့ဒါကိုကျွန်တော်တို့ကဘာလို့အပြင်ကိုထုတ်ပြီးတော့ဟိုကိုနဲ့မတူတဲ့ group တွေအဲ့လိုခွဲလိုက်ကြတာလဲ။ဥပမာငါတွေးတာနဲ့မတူဘူးပေါ့ဒီလူကအဲ့တော့ကျွန်တော် group တွေခွဲကော Christian တစ် group Muslim တစ် group နောက်တခြား Judaism တစ် group ကျွန်တော် Buddhism တစ် group အဲ့လိုမျိုးတွေဖြစ်ကုန်တာပေါ့နော်။ဆိုတော့အဲ့ဒါဒီကောင်းတဲ့အလားအလာမဟုတ်ဘူးကျွန်တော်တို့အချင်းချင်းမှာခွဲသွားကြတယ်။ဘာလို့လဲဆိုတော့ကျွန်တော်ကဒီကောင်းတဲ့ဒီစိတ်ထဲရင်ပတ်ထဲကကျွန်တော်ရဲ့ top form တစ်ခုကို
အပြင်က identity နဲ့ကျွန်တော်ကမှားလေရှိတယ်အဲ့ဒါကျွန်တော်ပြောတာသဘောပေါက်လားမသိဘူးဘယ်လိုလဲဆိုတော့ဥပမာအရှင်းဆုံးပြောရရင်ဗျာကျွန်တော်လာဘကမှာပဲကြည့်ကျွန်တော်ရည်စရာလေးပြပြအောင်မယ်ကျွန်တော်18နှစ်ပြည့်တဲ့အမှတ်ပုံတင်သွားလဲတော့လားမသိဘူးအဲ့လာဘတာလာဘက yes လူဝင်မှုကြီးကြီးရေးလာကျွန်တော်မှတ်ပုံတင်သွားထုတ်ရတယ်ဗျာဒါပါတော့အဲ့ရုံးမှာကျွန်တော်နဲ့အဲ့ officer နဲ့နှစ်ယောက်တည်းထိုင်တော့သူကရှေ့ကနေ order ပေးတယ်နာမည်ဘယ်သူဘေးမင်းနာမည်ဘယ်သူမှငွေပါညာပေါ့တင်ချတဲ့အမှတ်သားပြီးတော့ကိုယ်ွယ်နဲ့ပါလာဆိုတော့ကျွန်တော် Mickey Mouse လို့ဖြေလိုက်တယ်အမှန်တော့ဘာရဲမဟုတ်ဘူးသူ့ကိုတွေ့ရတာကျွန်တော်အမှန်တမ်းပြောကျွန်တော်တချို့အစိုးရဝန်ထမ်းနေဆိုကျွန်တော်ကြည့်ကျွန်တော်တနာရတယ်ဗျာဒါလားဒီ very ခေါင်းထဲမှာလေဘာမှမရှိဘူးပါမရှိရနဲ့အဲ့လိုသူတို့ခိုင်းတဲ့အလုပ်တခုအလုပ်နေရတာကျွန်တော်အဲ့ဒါကိုစော်ကားရတော့မဟုတ်ဘူးပဲကျွန်တော်လည်းကလေးဆိုသူ့ကိုစကျွန်တော် I believe in Mickey Mouse ပေါ့နော်ကျွန်တော်ကိုးကွယ် Mickey Mouse ကိုကိုးကွယ်ဆိုပြောတယ်သူကအဲ့ဒါကို तू နောက်နေမှန်းတော့မသိဘူးနဲ့မရှိမရှိဘူးအဲ့ဒါမပါဘူးတဲ့ I'm not even sure he knows Mickey Mouse or not မပါဘူးတဲ့ဒီမှာဘာရှိမလဲဆိုတော့Christian ရှိမယ် Muslim ရှိမယ်ဒီ Hindu ဘာညာပေါ့เนาะကျွန်တော်၄-၅မျိုးရွတ်ပြဟာခင်ဗျာနဲလာလာလေဘာမှယုံကြည်မှုပေါင်းယာနဲ့ထောင်နဲ့ချီပြီးရှိတယ်ဗျာခင်ဗျာလက်တဲ့ကြောင့်တော့ဘာလို့ဒီ၄-၅ခုပဲဖြစ်တာဗမာလဲ freedom of religion ဘလို့ဟိုကိုးကွယ်မှုယုံကြည်ကိုးကွယ်မှုပေါ့เนาะဟိုလွတ်လပ်တော့ယုံကြည်မှုပေါ့เนาะဗမာလဲခင်ဗျာလက်တဲ့မှာတော့ option နည်းနည်းလေးပဲရှိတယ်အဲ့မှာတော့ဗာပြောဆိုတော့ခင်ဗျအဖေနဲ့အမေ Buddhist မှာလာတယ်အဲ့ဆိုတော့ဒီမှာ Buddhist ပဲထည့်လိုက်မယ်ဆိုတော့အဲ့လိုပဲသူရေးပြီးထည့်လိုက်ပြန်ဒါပေမဲ့ကျွန်တော်နားမလဲတာကျွန်တော်ခေါင်းထဲကအတွေ့ဒီ thought ဒီ thought form တခုอ่ะဘာလို့ကျွန်တော်ကို identify လုပ်ဖို့အတွက်လိုအပ်တယ်လဲဘယ်နိုင်ငံမှမလိုအပ်ဘူးလို့ကျွန်တော်ထင်တယ်တခြားဟိုဘာသာရေးအဆောက်ရောက်တဲ့နိုင်ငံတွေတော့ကျွန်တော်မပြောတတ်ဘူးအဲ့ကျွန်တော်တိတိလောက်တော့တခြားဘယ်နိုင်ငံဘယ်လေစိတ်မှာမှာ you know are you a Buddhist sir are you a Muslim အဲ့လိုမျိုးတခါမှအမေမခံဘူးဆိုတော့ဒီစိတ်ထဲမှာရှိတဲ့ဟာတခုကိုအပြင် features တခုနဲ့တွဲပြီးတော့ဘာလို့သတ်မှတ်ကြတာလဲဘာလို့ဖို့လဲဆိုတော့ကျွန်တော်တို့ divide လုပ်ဖို့လားတိလားထပ်ပြီးခွဲခြားဖို့လားဒီပမာပြည်ထဲမှာတော့မှမင်းယုံကြည်တာနဲ့ငါယုံကြည်တာမတူဘူးဆိုပြီးတော့ထပ်ပြီးတော့ကျွန်တော်တို့ divide လုပ်ဖို့လားပေါ့နော်အဲ့ဒါကိုကျွန်တော်တွားပြီးတော့တွေးမိတယ်နောက်ပြီးတော့ကျွန်တော်ဒီ၄စိတ်နှစ်ခုဖြတ်တယ်ပဲလားဒီ၄စိတ်မှာကျွန်တော်ဘုဒ္ဓဇင်ဖြစ်နေမယ်နောက်၄စိတ်ကြာရင်ကျွန်တော်အစ္စလာမစ်ဖြစ်နေမယ်ဖြစ်သွားမယ်ကျွန်တော်ခရစ်ယာန်ဖြစ်နေလည်းဖြစ်သွားကျွန်တော်ဖြစ်ချင်တာဖြစ်နေမယ်ဗျာကျွန်တော်စိတ်ထဲမှာကျွန်တော်ဖြစ်လို့မရဘူးလားအဲ့တော့ကျွန်တော်စိတ်ထဲမှာကျွန်တော်တခြားဘာသာတစ်ခုကိုကျွန်တော်ပြောင်းပြီးတော့ယုံကြည်ခြင်းနဲ့လို့ဖြစ်လာရင်ကျွန်တော်မဟုတ်တော့ဘူးလားကျွန်တော်ဒီနိုင်ငံကအတိအမှန်မပြူတော့ဘူးလားဗျာ That's so stupid အဲ့တခုကတော့ကျွန်တော် stupid ဖြစ်တယ်လို့ထင်တယ်ကထားပါတော့နော်အဲ့ဒါရည်စရာပြောတာပေါ့ကျွန်တော်ရဲ့ Mickey Mouse ဘာသာရေးရတယ်အမှကျွန်တော်ရဲ့ဟိုမှတ်ပုံနဲ့ကတ်ထဲမှာပါမလာတော့ဘူးပေါ့ကျွန်တော်ဖမ်းပြီးထောင်မချပြစ်တာပဲကံကောင်းဆိုတော့ဒီတစ်ပတ်မှာကျွန်တော်ဘာသာရေးအကြောင်းပြောမယ်ဆိုကျွန်တော်ကတော်တော်ရှည်ပါလိမ့်မယ်အဲ့တော့ကျွန်တော်ကလည်းကျွန်တော်ရဲ့ podcast ကို15မိနစ်18မိနစ်အဲ့လောက်ထိပဲကျွန်တော်ဖြစ်စေချင်တယ်ဆိုတော့နောက်တစ်ပတ်မှာကျွန်တော်ဖတ်ထားတဲ့ဒီ Bible တွေကအတွေ့အကြုံနေရဲ့အပြင်က scientific အတွေ့အကြုံနေရဲ့ဒီ scientific အတွေ့အကြုံက science ဘက်ကနေကျွန်တော်ဖတ်ထားတဲ့ဟာတွေရဲ့အဲ့လိုတိုက်ဆိုင်တာလေးတွေထူးခြားတာလေးတွေကျွန်တော်ဆက်ပြောချင်ပါတယ်နောက်ပြီးတော့တခုစိတ်မပူနဲ့เนาะဘာလို့လဲဆိုတော့ကျွန်တော်ရဲ့ belief တွေကိုဘယ်တော့မှသူများကိုမယောင်တိလားအခင်များကိုကျွန်တော်ဘာမှမယောင်ဘူးခင်ဗျားကိုဘာယုံကြည်ရမလဲဆိုတာမျိုးလဲဘယ်တော့မှပြောမှမဟုတ်ဘူးအဲ့ကျွန်တော်အလုံးမဟုတ်ဘူးဒါပေမဲ့ဟိုကျွန်တော်ကဘာသာရေးအပေါ်မှာကျွန်တော်ရဲ့ relationship ကဘယ်လိုရှိတယ်ကျွန်တော်စိတ်ထားကဘယ်လိုရှိတယ်ဆိုတာကိုတော့ကျွန်တော် share ချင်တယ်လေ right so အားလုံးနောက်တစ်ပတ်မှာကျွန်တော်ဒီတက်ပို့ပြီးစိတ်ဝင်စားစရာအကောင်းနဲ့အချက်ကလေးတွေနဲ့ကျွန်တော်ပြန်လာခဲ့ပါမယ်ကျွန်တော် podcast ကိုအားပေးတာအများကြီးကျေးဇူးတင်ပါတယ်